အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိန်းကချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိန်းကချန်နယ်ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာလေးကတော့မှန်ကန်တိကျတဲ့ဆရာကြီးထိုင်အောင်လင်းရဲ့တပတ်စာတဲတော်ပင်ဟောစံကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောစံကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းသိန်းက channel ကို subscribe မနေရသေးဘူးဆိုရင် subscribe လေးနှိပ်ပြီးအားပေးသွားကြပါခင်ဗျာ like and share လေးလည်းလုပ်ပေးသွားကြပါအောင်เนาะအားလုံးတော့ချစ်မိတ်ဆွေအပေါင်းစိတ်ချမ်းသာခြင်းကိုယ်ကြံပါနေခြင်းနဲ့ပြည့်စုံကြပါစေလို့လည်းဆုမွန်ကောင်းတောင်းလိုက်ပါတယ်ခင်ဗျာကဲအခုဆက်လိုက်ပြီးတော့ဆရာကြီးထိုင်အောင်လင်းရဲ့တပတ်စာတဲတော်ပင်ဟောစံကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါအောင်ခင်ဗျာကျေးဇူးအများကြီးတင်ပါတယ်မင်္ဂလာပါဗျာကျွန်တော်ကတော့ထိုက်အောင်နေဖြစ်ပါလေဗျာဒီတစ်ပတ်မှာတနင်္ဂနွေသားသမီးတွေအတွက်တပတ်စာတဲတော့ကတ်တပါဦးဖတ်ကြားပြီးတော့มาဖြစ်ပါလေဗျာတနင်္ဂနွေသားသမီးတွေကဒီချိန်ဒီကာလမှာတော့ငွေအိတ်ကြီးကြီးစောင့်ထားပါစာလိုက်ကြီးကြီးစောင့်ထားပါပတ်စံကြီးကြီးစောင့်ထားပါဗျာငွေတွေထုတ်လိုက်တယ်လိုက်လုံးလိုက်ရင်းလိုက်ဆူလိုက်ပြုံလိုက်ဝင်လာတတ်တဲ့အချိန်မျိုးကိုရောက်ရှိလို့နေပါလေဗျာဥစ္စာပစ္စည်းပိုင်းငွေကြေးပိုင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့မိမိပိုင်ဆိုင်တဲ့ပစ္စည်းတွေကိုတည်တည်ချာချာကြကြနာနာသိသိထားဖို့လိုအပ်ပါလေဗျာ။တခုခုကံအချင်းကပိုက်နိုင်ခံအချင်းကြပြောက်ချင်းလေကြုံရတဲ့အချိန်ဖြစ်ပါလေဗျာ။မိမိမိတ်ဆွေပေါင်းတဲ့တဲ့အိဥေဩအောင်လို့ပါလို့ပါတဲ့သူတွေမိမိကိုပေါင်းကျူးပေးတယ်။၎င်းတို့နဲ့တူတူပူတွေပေါင်းဆက်ပြီးတော့လှုပ်တဲ့လှုပ်တွေမှန်တယ်များအားလို့ဆက်ဆက်ရအစဉ်ပြေပါလိမ့်မယ်အောင်မြင်ပါလိမ့်မယ်ဗျာ။အိနေရထိုင်ခင်းအလုပ်နေရထိုင်ခင်းအိယာနေရထိုင်ခင်းနေနဲ့ပတ်သက်ပြီးတော့အိယာခင်းနေအစ်တလဲလိုက်ပါပူနာတက်ဖို့ဒီဘက်ရွှေဒီနာနာယူဖို့ဘက်ရွှေစသဖြင့်ကြောင်းလဲပြုပြင်မှုတွေလုပ်လိုက်ပါဗျာတာသမီနဲ့ပတ်သက်တဲ့ကိစ္စတာသမီမရသေးတဲ့သူတွေတာသမီဝင်ခိရှိတယ်ကိုဝင်ဆောင်ခိရှိတယ်ဗျာဝင်တော့ကလေးလဲအကျိုးပေးပါတယ်ဗျာရန်နဲ့နောက်ရက်နဲ့ပတ်သက်ပြီးတော့ရန်ရှိလာလို့မရှိတယ်ကိုအမျိုးသမီးတဦးကနေပြီးတော့စောင့်ကြည့်နေတာမျိုးကိုတွေ့ရပါတယ်ဗျာအခြေအနေနဲ့ပတ်သက်တဲ့ကိစ္စအိမ်တော်ကြီးနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့မိမိရဲ့ချစ်သူမိမိရဲ့အိမ်တော်ဘက်ကကိုယ့်ပေါ်မှာအနိုင်လိုချင်တဲ့စိတ်တွေများနေတာမျိုးကိုတွေ့ရပါတယ်ကိုယ့်ကိုလွှမ်းမိုးခြင်းချုပ်ချယ်ခြင်းချုပ်ကန်ခြင်းဒါမျိုးလေးတွေလှုပ်ချင်တဲ့စိတ်လေးတွေပေါ်ပေါက်နေတာကိုယ့်ဘက်ကနေပြီးတော့အလျှော်ပြီးဆက်ဆံနိုင်မယ်ဆိုရင်တော့အဆင်ပြေအောင်မြင်မဲ့အချိန်ဖြစ်ပါတယ်ဗျာကျမကြီးနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့အာယုံကြောနဲ့ပတ်သက်တဲ့ယောဂဥကောင်းပိုင်းနဲ့ပတ်သက်တဲ့ယောဂလေးတွေဖြစ်တဲ့တဲ့ခံစားရတတ်ပါလေဗျာဘုရားဘာသာကိုးကွယ်တဲ့သူတွေအတွက်ဒိဋ္ဌံပြီးတစ်မျိုးကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့တတ္တတိဝမနုဿနဲ့တတ္တတိဝမနုဿနဲ့ဆိုပြီးတော့တရားရှိလုံးပြီးနေတနည်းကိုပရိခုနှစ်ပတ်စိတ်ကမှာပဲဖြစ်ပါလေဗျာကိုယ့်ရဲ့ကံတရားအကောင်းဘက်ကိုဥတည်ပြီးတော့တွားနေတာ80ရာခိုင်နှုန်းရှိပါလေဗျာ။ခီထိုးကန်ဆန်းကျင်တဲ့သူတွေအတွက်ကတော့၄ခဏ၁ခဏအတွဲလိုက်စားတဲ့ထီကိုထိုးခြင်းအပြင်ထီစုကြီးနဲ့တိုးစေနိုင်မှာပဲဖြစ်ပါလေဗျာ။တနင်္ဂနွေသားသမီးတွေအတွက်တပတ်စာလက်ကီးကာလာကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့အဝါရောင်လို့အနီရောင်လို့တွဲဆက်ထားတဲ့ကာလာတွေဝတ်ဆင်ခြင်းအပြင်ကိုယ့်ဘက်ကနေကံတာစီရမယ်၊ကံခွန်းလန်းကောင်းရမယ်၊ကိုပြောတဲ့စကားတွေအောင်မယ်။တစ်ဖက်လူကိုယ့်ဘက်ပါလာမှာပဲဖြစ်ပါလေဗျာ။အခုတခါနာဇင်ရမှာကတော့တနင်္လာသားသမီးများအတွက်ဟောစံကြီးပဲဖြစ်ပါတယ်ခင်ဗျာတနင်္လာသားသမီးတွေအတွက်တပတ်စာတဲတော့ကံဒီမှာကိုဖတ်ကြားပြဆိုပြီးတော့မှဖြစ်ပါတယ်ကျွန်တော်ကတော့ထားရောင်နေဖြစ်ပါလေဗျာတနင်္လာသားသမီးကဒီချေဒီကာလမှာတော့အိမ်ဟောင်းကနေအစ်တကိုပြောင်းခြင်းတိုက်ဟောင်းကနေတိုက်အစ်တကိုပြောင်းခြင်းယာဒူးဟောင်းကနေယာဒူးအစ်တကိုပြောင်းခြင်းဆိုင်ကန်းဟောင်းကနေဆိုင်ကန်းအစ်တကိုပြောင်းခြင်းနေရှိခြင်းဒီအလွန်အင်တန်မှကောင်းသောအချိန်ဖြစ်ပါလေဗျာ။ဥဒ္ဒပစ္စည်းပိုင်းငွေကြေးပိုင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့အထူးသဖြင့်ရွှေဝင်လာပါလိမ့်မယ်ဗျာ။ခန္ဓာကိုယ်မှာရွှေဝတ်ထားမယ်ဆိုရင်တော့တပတ်လုံးတန်ကောင်းပြီးတော့လက်ရွှေမဲ့အချိန်ဖြစ်ပါလေဗျာ။မိတ်ဆွေပေါင်းတဲ့တဲ့တထတဏပါတဲ့သူတွေအထူးသတိထားရမယ်။၎င်းနေ့တည်းကကိုယ့်ပေါ်မှာမကောင်းပြောဆိုခြင်းမကောင်းကြံစီခြင်းတွေပြုလို့ဆောင်ရွက်ပါလိမ့်မယ်။အိန္ဒိယတိုင်းကအလုပ်နေရာတိုင်းကဆရာတော်တမားတော်ကြီးရဲ့ပုံတော်တွေတက်ပုံတွေကြွလာတတ်တယ်။တပည့်အောက်လည်းမဲ့တာနှစ်ယောက်ရောက်လာတတ်တယ်။ဘလို့ပဲလာလာကောင်းတော့လာခြင်းဖြစ်ပါလေဗျာ။သားသမီးနဲ့ပတ်သက်တဲ့ကိစ္စ6လောက်လက်ထောက်လေးကြီးကြိုက်တန်ရတတ်တယ်ဘယူဆိုင်ပါ။အောက်လည်းမဲ့တာနဲ့ပတ်သက်တဲ့ကိစ္စအ
အဟောင်းတွေထွက်ပြီးတော့အစ်တစ်တွေရောက်လာတတ်တာမျိုးကြုံရတတ်တဲ့အချိန်ဖြစ်ပါတယ်ဗျာ။ဂျန်နေနောက်ဆက်နဲ့ပတ်သက်ပြီးတော့ရန်ရှိလာလို့မျိုးရှိတယ်။ကိုယ်မနာလိုလို့တိုက်ခိုက်နောက်ဆက်တဲ့သူတပုတ်လေးပဲပြောတဲ့သူကြီးရှိနေတာမျိုးတွေ့ရပါတယ်ဗျာ။အခြေအနေနဲ့ပတ်သက်တဲ့ကိစ္စအိမ်တော်ကြီးနဲ့ပတ်သက်တဲ့ကိစ္စတွေမှာအခြေရဲ့ချိုးမိန်နဲ့အရသာတွေကိုခံစားရမယ့်အချိန်ရောက်လို့နေပါတယ်ဗျာ။ကျမ်းမာရေးနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့လက်တစ်ဖက်ကိုက်တာလို့လက်တစ်ဖက်နာတာလို့လက်တစ်ဖက်ထုံတာလို့ကျင်တာလို့ဖြစ်တတ်ပါလေဗျာ။ဘုရားဘာသာကိုးကွယ်တဲ့သူတွေအတွက်ဒိဋ္ဌံမိတ္တမှုညွန်ကြားပြဆိုရမယ်ဆိုရင်တော့ဘုံတော်ကိုးပါပတိကိုးပဲစိတ်ကမှာပဲဖြစ်ပါလေဗျာ။ကိုယ့်ရဲ့ကံတရားအကောင်းဘက်ကိုဥတည်ပြီးတော့တွားနေတာ85ရာခိုင်နှုန်းရှိပါလေ 85% ရှိပါလေ။ထီထိုးကန်ဆန်းကျင်တဲ့သူတွေအတွက်ကတော့2002အတွဲလိုက်စားတဲ့ထီကိုထိုးခြင်းအဖြစ်ထီစုကြီးနဲ့တိုးစီနိုင်မှာပဲဖြစ်ပါလေဗျတလိလသားသမီးတွေအတွက်တပတ်စာလက်ပြီးကလာကိုညွန်ကြားပြဆိုရမယ်ဆိုရင်အဖြူရောင်အစင်းလေးတွေအကွက်ကလေးတွေအပွင့်လေးတွေပါတဲ့ဝတ်စားတွေကိုဝတ်စင်ခြင်းအဖြစ်ကိုယ့်ဘက်ကနေကန်သာစီရမယ်ကန်ခွင်လန်းကောင်းရမယ်ကိုပြောတဲ့စကားတွေအောင်တပတ်လူကိုယ့်ဘက်ပါလာမှာပဲဖြစ်ပါလေဗျတလဲလာသားသမီးတွေအတွက်တပတ်စာကံမြင့်ကံစင်လက်လာပါပွင့်ဘုံတကူတက်စီတော့ရာထူးတက်စီတော့စာမွဲအောင်စီတော့မျက်နှာပွင့်နှန်းစီတော့ရတရားစီမံတကူညွန်ကြပြဆိုရမယ်ဆိုရင်တော့ကို့အနီးအိမ်နီးသားပတ်ဝန်းကျင်မှာရှိတဲ့ကို့ရဲ့လမ်းထဲမှာရှိတဲ့ကလေးသူငယ်တွေချောကလက်လေးတွေကျွေးပြီးဒါနပြုခုလမ်းဆူတောင်းခြင်းအဖြစ်လူကြီးမျိုးတွေကံစားတာအမြန်ခိုက်ပြီးပြေပြောက်ပြီးကောင်းကျိုးချမ်းသာမယ်အခုတခါဆက်လက်ပြီးနားဆင်ရမှာကတော့အင်္ဂါသားသမီးများအတွက်ဟောစံကြီးပဲဖြစ်ပါတယ်ခင်ဗျာအင်္ဂါသားသမီးတွေအတွက်တပတ်စာတဲတော့ကကြပါဦးဖတ်ကြားပြီးတော့မှဖြစ်ပါလေဗျာအင်္ဂါသားသမီးတွေဟာဒီချိန်ဒီကာလမှာတော့ရေကြားမြေကြားတွေကိုသွားတက်တဲ့ဒိင်္ဂနဲ့မျိုးရောက်လို့နေပါလေဗျာနေဆက်ခီးကိစ္စနိုင်ငံရေးချားနဲ့ပတ်သက်တဲ့ကိစ္စသင်္ဘောတက်မဲ့ကိစ္စအားလုံးအဆင်ပြေမယ်အောင်မြင်မယ့်အချိန်ဖြစ်ပါလေကြီးရွယ်ထားရဆိုရင်ရဲအတင်းတက်လို့ပါအင်တိုင်းအားတက်တယ်လို့ပါတင်ကြပေါ့ကောင်းတဲ့အချိန်ကိုရောက်လို့နေပါလေဗျာရခင်ကကြံ့ကြံ့ပဲတဲ့ကိစ္စတွေအခုဖြစ်မြန်မဲ့အချိန်ကိုရှောက်လို့နေပါလေဗျာ။ဥစ္စာပစ္စည်းနဲ့ပတ်သက်တဲ့ကိစ္စတွေမှာထူးတဲ့ဖြင့်အိမ်သိဝင်ပါလိမ့်မယ်ဗျာ။အိမ်ကောင်းအိမ်တန်အိမ်သိပိုင်ဆိုင်ရမယ့်အချိန်ဖြစ်ပါလေဗျာ။မိမိဆွေပေါင်းတဲ့ကတာထဒရဏပါတဲ့သူတွေတတိတာရှောင်ကြရမယ်။၎င်းနေ့နဲ့နေကိုယ့်ကိုယ်ကမကောင်းပြောဆိုခြင်းမကောင်းကြံစည်ခြင်းပြုလို့ဆောင်ရွက်ပါလိမ့်မယ်။အိမ်နေရာတိုင်းလုံနေရာတိုင်းနဲ့ပတ်သက်ပြီးတော့ကိုယ့်ကိုယ်ဂျင်းတစ်ခါမှမမျောလင့်ထမ်းတာတဲ့အစဉ်တန်းတစ်ခုထိမြင့်တက်သွားမယ့်အချိန်ကိုရှောက်လို့နေပါလေဗျသားသမီးနဲ့ပတ်သက်တဲ့ကိစ္စကောင်းကျိုးရှိပါလေအောက်လက်ငယ်သားနဲ့ပတ်သက်တဲ့ကိစ္စစိုးစင်းမြပူပန်စရာမရှိပါဘူးဗျဂျန်နဲ့နောက်ချက်နဲ့ပတ်သက်ပြီးတော့ရန်ရှိလာလို့မြင်ဒီချိန်ဒီကာလမှာတော့ကြီးကြီးမားမားမတွေ့ရပါဘူးဗျအခြေအနေနဲ့ပတ်သက်တဲ့ကိစ္စအိမ်တော်ကြီးနဲ့ပတ်သက်တဲ့ကိစ္စတွေမှာတယောက်နဲ့တယောက်နားလည်မှုတွေလွတ်တက်တယ်သူတင်းကိုတင်းဆိုတဲ့ပုံစံမျိုးလေးတွေဖြစ်တတ်တယ်အဲ့တော့တင်းလောကကြည့်ပြတ်ထွက်သွားတတ်တယ်ကင်းကနေမျိုးရောက်လို့နေပါလားကိုကမပြတ်ချင်ဘူးဆိုရင်ကိုဘက်ကလည်းရှော့ပေးပြီးတော့ဆက်ဆံရမယ့်အချိန်ဖြစ်ပါလေဗျကျမ်းမာရေးနဲ့ပတ်သက်တဲ့ကိစ္စလေးကခါရခြင်းခါကခြင်းတွေဖြစ်တယ်လေကြောက်ကနဲ့ပတ်သက်တဲ့ယောဂါလေးတွေခံစားရတယ်စီလံကြောင်းနဲ့ပတ်သက်တဲ့ယောဂါလေးတွေဖြစ်တတ်ပါလေဗျဘုရားဘာသာကိုကိုတဲ့သူတွေဒိဋ္ဌံပိတ္တမျိုးညွန်ကြားပြဆိုရမယ်ဆိုရင်တော့အရဟံသိတိအရဟံသိတိဆိုပြီးတော့တရားရှိလို့ပြတဲ့နေပြီးစက်တပတ်စိတ်ကမှာပဲဖြစ်ပါလေဗျကိုယ့်ရဲ့ကံတရားအကောင်းဘက်ကိုဥတည်ပြီးတော့နေတာတရားရာခိုင်နှုန်းရှိပါလေဗျ 100% ရှိပါတယ်ထီထိုးကံစမ်းကျင်တဲ့သူတွေအတွက်ကတော့နှစ်တည်းတစ်နှစ်အတွဲလိုက်စားတဲ့ထီကိုထိုးခြင်းအဖြစ်ထီစုကြီးနဲ့တိုးစေနိုင်ပါပဲဖြစ်ပါလေအင်္ဂါသားသမီးတွေအတွက်တပတ်စာလက်ကြီးကလာကိုညွန်ကြားပြဆိုရမဆိုရင်တော့အပြာရောင်များများပါတဲ့ဝတ်စားတွေဝတ်စင်ခြင်းအဖြစ်ကိုယ့်ဘက်ကနေကံတာစီရမယ်ကံခွင်လန်းကောင်းရမယ်ကိုပြောတဲ့စကားတွေအောင်ပဲတစ်ဖက်လူကိုယ့်ဘက်ပါလာမှာပဲဖြစ်ပါလေဗျအင်္ဂါသားသမီးတွေတပတ်စာကံမြင့်ကံစင်လက်လာပါပွင့်ပေါ်တကူတက်စီတော့ရာထူးတက်စီတော့စာမွဲအောင်စီတော့မျက်နှာပွန်းနှန်းစီတော့ကြရယာစီမံတစ်ခုညွန်ကြားပြဆိုရမဆိုရင်တော့မိမိရဲ့အိမ်ဖျားမှာအာဆီယံတပြည်လေး6ခွက်ကိုကတ်လူပူဇော်ပြုရမည်တော့ကိုပြည့်ကျင့်တဲ့ဆန္ဒတွေကိုလေးနဲ့ယုံကြည်နဲ့အသေးစိတ်အတန်ဖတ်ပြီးတဝါကြီးဆုတောင်းပါဗျာ။ဒါဆိုရင်တော့လူချင်းမျိုးတို့မှာ
အခုတခါဆက်လက်နားဆင်ရမှာကတော့ဗုဒ္ဓသာသမီများအတွက်ဟောဆရာကြီးပဲဖြစ်ပါတယ်ခင်ဗျာဗုဒ္ဓသာသမီတွေအတွက်တပတ်စာတဲတော့ကန့်ကြပါဦးဖတ်ကြားပြီးတော့မှဖြစ်ပါတယ်ကျွန်တော်ကတော့ထားရအောင်လည်းဖြစ်ပါတယ်ဗျာဗုဒ္ဓသာသမီတွေကဒီချိန်ဒီကာလမှာတော့လူမျိုးကြမဆက်တတ်တယ်နိုင်ငံရေးကြနဲ့ပတ်သက်တဲ့ကိစ္စလူမျိုးကြနဲ့ပတ်သက်တဲ့ကိစ္စအကူအညီကောင်းဆောင်မကောင်းညီရတတ်တယ်ဗျာနိုင်ငံခြားမှာသွားပြီးလှုပ်လှုပ်ပတ်မဲ့သူတွေ CDC ပတ်စုလုပ်မဲ့သူတွေအလွန်တမကောင်းတဲ့ခြေဖြစ်ပါတယ်နိုင်ငံခြားသင်္ဘောတက်ဖို့ရည်ရွယ်ထားတဲ့သူအလွန်တမကောင်းတဲ့ခြေဖြစ်ပါဒီလိုလုပ်ငန်းမျိုးတွေလုပ်မယ်ဆိုရင်တော့ရဲအတင်းသာလုပ်ပါအဆင်ပြေမယ်အောင်မြင်မယ့်ခြေဖြစ်ပါတယ်ဗျာသို့ပြင်တော့ပြောင်းချင်းရွှေ့ချင်းကိစ္စတွေအဆင်ပြေတယ်အောင်မြင်မယ်အိမ်ဟောင်းနေအစ်တစ်ပြောင်းမယ်တိုက်ဟောင်းနေတိုက်တစ်ပြောင်းဒါတွေလည်းကောင်းတဲ့ခြေဖြစ်ပါတယ်ဗျာဥစ္စာပစ္စည်းပိုင်းငွေကြေးပိုင်းနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့ငွေတွေဆုံးပြီလို့ထင်တဲ့ငွေတွေအစုလိုက်ပြုံလိုက်လုံးလိုက်နဲ့ထုတ်လိုက်တဲ့ပြန်နေပြီးတော့ရရှိတဲ့အချိန်ကာလလည်းဖြစ်ပါလေဗျမိမိမိတ်ဆွေပေါင်းတဲ့အာဤဥဤအောအောင်လို့ပါလို့ပါတဲ့သူကိုကောင်းကျိုးပေး၎င်းတို့နဲ့အတူတူကိုယ်လည်းပေါင်းဆက်ပြီးတော့လှုပ်တဲ့လှုပ်တွေဆက်ဆက်ရအစဉ်ပြေပါလိမ့်မယ်အောင်မြင်ပါလိမ့်မယ်ဗျအိန္ဒိယထိုင်ငင်းလက်လုံနေရထိုင်ငင်းနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာမပြည့်စုံတာတွေပြည့်စုံလာတော့မဆက်ကြည့်လို့စူပါလို့ရေကက်တစ်တာတော့အေယာကုန်းကိုဝစ်ရှော့ဆက်လို့စတယ်စိန်ခံပစ္စည်းတွေဝင်လာတဲ့အချိန်လေဖြစ်ပါလေဗျသာသမီနဲ့ပတ်သက်တဲ့ကိစ္စဒူပေါင်းလေးတွေထိခိုက်ကြံရတတ်တယ်အောက်လက်ငယ်သားနဲ့ပတ်သက်တဲ့ကိစ္စ6ထောက်လက်ထောက်လေးတွေထိခိုက်တန်ရတတ်တယ်ဗျဂျန်နဲ့နောက်ဆက်နဲ့ပတ်သက်တဲ့ကိစ္စလေးမှာတော့ဂျန်ရှိလားလို့မေးကြီးကြီးမားမားမရှိပါဘူးတိုးတိုးလည်းပဲကိုယ်တွေ့တဲ့အခါမှာမြောက်ပြီပြောတယ်နောက်ွက်ကြတော့အတင်းတုပ်တယ်အဲ့လိုစိတ်မမှန်တဲ့သူတွေကိုတော့ထူးပြီးဆိုင်ကမှာပဲဖြစ်ပါလေဗျအခြေအနေနဲ့ပတ်သက်တဲ့ကိစ္စအိမ်တော်ရေးနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့ပြက်သွားတဲ့ချစ်သူပြီးပြက်သွားတဲ့အိမ်တော်ဘက်တွေနဲ့ပြန်လည်ပြီးတော့ပေါင်းစည်းရတဲ့အချိန်ဖြစ်တယ်ပြန်ပေါင်းထုတ်ကတ်တဲ့အချိန်ဖြစ်ပါလေဗျကျမ်းမာရေးနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့ရှင်ဘက်တစ်ချမ်းအောက်နာတွေပါလေဖြစ်တယ်လေချောင်းနဲ့ပတ်သက်တဲ့ယောဂါလေးတွေခံစားရတဲ့အချိန်ဖြစ်ပါလေဗျဗုဒ္ဓဘာသာကိုးကွယ်တဲ့သူတွေအတွက်ဒိဋ္ဌိမြင့်တဲ့မျိုးကိုညွှန်ကြားပြဆိုရမယ်ဆိုရင်တော့နုဒ္ဓောပုတ္တိယဓမ္မတာတ္တိနုဒ္ဓောပုတ္တိယဓမ္မတာတ္တိဆိုပြီးတော့တရားရှင်လုံးမင်းနဲ့တတိယပတိ6ပတ်စိတ်ဖို့ပဲဖြစ်ပါလေဗျမိမိရဲ့ကံတရားအကောင်းဘက်ကိုဥတည်ပြီးတော့တွားနေတာ60ရာခိုင်နှုန်းရှိပါတယ်ထီထို့ကံစမ်းကျင်တဲ့သူတွေအတွက်ကတော့နှစ်ကဏ္ဍ9ကဏ္ဍ2772ပါတဲ့အထိကိုထိုးခြင်းအပြင်ထီစုကြီးနဲ့တိုးစေနိုင်ပါပဲဖြစ်ပါလေဗျဘုရူသာသမီးတွေတပတ်စာလက်ကြီးကလာညွန်ကြပြဆိုရမယ်ဆိုရင်တော့အဝါရမမြပါတဲ့ဝစ်စားတွေဝစ်စင်ခြင်းအဖြစ်ကိုဘက်ကနေကံတာစီရမယ်ကံခွင်လန်းကောင်းရမယ်ကိုပြောတဲ့စကားတွေအောင်မယ်တစ်ဖက်လူကိုဘက်ပါလာမှာပဲဖြစ်ပါတယ်ဝါညွန်ရှင်းညွန်ကတိပူဇော်လူလမ်းပြီးတော့ကိုဖြစ်ခြင်းလက်အခုတခါဆက်လက်နားဆင်ရမှာကတော့ခြားတော်ဝိသားသမီးများအတွက်ဟောဆရာကြီးပဲဖြစ်ပါတယ်ခင်ဗျာခြားတော်ဝိသားသမီးတွေအတွက်တပတ်စာတဲတော့ပါကြမှာကိုဖတ်ကြားပြီးတော့မှာဖြစ်ပါတယ်ကျွန်တော်ကတော့ထားရမယ်ပါဗျာ ဇာတာပိသသမီးကဒီချိန်ဒီကာလမှာတော့သူတင်ကိုတင်ပြောရဆိုရရှင်းရတင်းရစရာကိစ္စတွေခေါ်တတ်တဲ့ချိန်ဖြစ်ပါလေမိတ်ဆွေတွေနဲ့လမ်းခွဲစရာကိစ္စဖြစ်တယ်ဆက်တူရှယ်ယာလုပ်ငန်းတွေဆိုရင်စိတ်ဝင်ကွဲသွားတယ်ရှယ်ယာတွေခွဲဝေရတာကြုံရတဲ့ချိန်ဖြစ်ပါလေဗျာခြေထောက်မှာဝေးပါတဲ့ဇိုးတဲ့ကိန်းကလေးမျိုးလည်းရှိနေပါလေရွှေဝေးကြီးတွေနေကြကြီးတွေတောင်တန်းတွေရှိတဲ့နေရာတွေခရီးသွားဖို့ရှိနေပါတယ်။ဥစ္စာပစ္စည်းပိုင်းငွေကြေးပိုင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာငွေကြေးကြီးကြီးမားမားနှစ်ကြိမ်နှစ်ကောင်ဝင်လာတာပါလိမ့်မယ်။ဝင်ရုပ်ဝင်စဉ်ဝင်မျိုးမဟုတ်ဘူး။ထီပေါင်းကဲ့သို့ငွေရကဲ့သို့ဝင်လာတဲ့အချိန်နဲ့ဖြစ်ပါလေဗျ။မိမိမိတ်ဆွေပေါင်းနေတဲ့အဆဆဆဆညပါတဲ့သူကြီးကိုကောင်းကျိုးပေးတယ်။၎င်းတို့နဲ့တူတူကူးတွဲပေါင်းဆက်ပြီးတော့လှုပ်တဲ့လှုပ်တွေမှန်သမျှအားလုံးဆက်ဆက်ရရအစီအပြေပါလိမ့်မယ်။အောင်မြင်ပါလိမ့်မယ်ဗျ။အိန္ဒိယတိုင်းကအလုပ်နေရာတိုင်းကအိယာနေရာတိုင်းကပြောင်းလဲရတာမျိုးကြီးကြုံရတဲ့အချိန်ဖြစ်ပါလေဗျာ။သာသမီနဲ့ပတ်သက်တဲ့ကိစ္စစိုးစင်းမြပူပန်စရာမရှိဘူး။အောက်လက်ငယ်သားနဲ့ပတ်သက်တဲ့ကိစ္စအဟောင်းခွက်အစ်စ်ရောက်လာတဲ့အချိန်မျိုးဖြစ်ပါလေဗျာ။ရန်နေနောက်ဆက်နဲ့ပတ်သက်ပြီးတော့ရန်ရှိလာလို့မြင်တော့ကြီးကြီးမားမားမဟုတ်တော့လည်းပဲကိုယ်စောင့်ကြည့်နေနှစ်ယောက်ရှိနေပါလေဗျာ။အခြေအနေပတ်သက်တဲ့ကိစ္စအိမ်တော်ရေးနဲ့ပတ်သက်တဲ့ကိစ္စလေးဒီမှာတော့ချစ်သူကြီးသားလေးဆိုရင်တော့ချစ်နဲ့ကျွန်ရတဲ့ကိန်းကမ်းမျိုးရောက်လို့နေပါလေ။အိမ်တော်ဘက်တွေဆိုလို့ရှိရင်တော့ကိုဝင်ဆောင်ရကိန်းကလေးဝင်ကိန်းရှိနေပါလေ။တားယောက်ျားလေးမွေးပါလိမ့်မယ်ဗျာ။ဝင်တော့ကလေးလေးအကျိုးပေးတဲ့ချိန်ဖြစ်ပါလေဗျာ။
ကျမကြီးနဲ့ပတ်သက်တဲ့ကိစ္စလေးတွေမှာတော့သွေးစစ်ရတာမျိုးတွေကြုံမယ်သွေးကိုအကြောင်းပြုတဲ့ရောဂါလေးတွေဖြစ်တဲ့ခံစားရတဲ့အချိန်ဖြစ်ပါလေဗျာဘုရားဘာသာကိုးကွယ်တဲ့သူတွေအတွက်ဒိဋ္ဌံဒီတစ်မျိုးကိုညွန်ကြားပြဆိုရမယ်ဆိုရင်တော့ဝိဇ္ဇာသာနာတမ္မနောဝိဇ္ဇာသာနာတမ္မနောဆိုပြီးတော့တနည်းကိုပရိ၃ဘတ်စိတ်ကမှာပဲဖြစ်ပါလေဗျာကိုယ့်ရဲ့ကံတရားအကောင်းဘက်ကိုဦးတည်ပြီးတော့သွားနေတာအဋ္ဌိပါစင်ရှိပါလေထီထိုးကံစမ်းခြင်းတဲ့သူတွေအတွက်ကတော့6ကဏ္ဍ1ကဏ္ဍ6116အတွဲလိုက်စားတဲ့ထီထိုးခြင်းအဖြစ်ထီစုကြီးနဲ့တိုးစေနိုင်မှာပဲဖြစ်ပါလေဗျာဇာတာပရိသတ်သမီးတွေအတွက်တပတ်စာလက်ကြီးကလာကိုညွန်ကြားပြဆိုရမှာဆိုရင်အနီရောင်တို့ကြက်သွေးရောင်တို့ဈေးရောင်တို့ပါတဲ့ဝတ်စားတွေဝတ်စဉ်ခြင်းအဖြစ်ကိုယ့်ဘက်ကနေကံတာစီးရမယ်ကံခွန်လန်းကောင်းရမယ်ကိုပြောတဲ့စကားတွေအောင်မယ်တပတ်လူကိုယ့်ဘက်ပါလာမှာပဲဖြစ်ပါလေကျသာပရိသတ်သမီးတွေရတရားတစ်ခုကိုညွန်ကြားပြဆိုရမယ်ဆိုရင်တော့မိမိအိမ်ဘုရားမှာအမွှေးတိုင်းဆက်တဲ့တိုင်းစီမီဆက်တဲ့တိုင်းဘယောင်းတိုင်းဆက်တဲ့တိုင်းကတ်လူပူဇော်လူရမ်းပြီးတော့ကိုပြည့်စုံတဲ့ဆန္ဒတွေလေးနဲ့ယုံကြည်နဲ့အသေးစိတ်အတန်ဖွဲ့ပြီးတဝါကြီးဆူတောင်းပါဗျာအခုတခါဆက်လက်နားဆင်ရမှာကတော့တောက်ကြသားသမီးများအတွက်ဟောဆန်းကြီးပဲဖြစ်ပါတယ်ခင်ဗျာမင်္ဂလာပါဗျာကျွန်တော်ကတော့ထိုက်အောင်နေဖြစ်ပါတယ်ဗျာတောက်ကြသားသမီးတွေအတွက်တပတ်စာတဲတော့ကန်ကြပါဦးထပ်ကြားပြီးတော့မှာဖြစ်ပါတယ်ဗျာတောက်ကြသားသမီးရဲ့ဒီချိန်ဒီကာလမှာတော့လုံးသမျှဒုက္ခဆိုတဲ့ပင်ကနဲမျိုးရောက်လို့နေပါတယ်ဗျာကောင်းတာပဲလို့ဆိုးတာပဲလို့ကောင်းရေးထားပြီးတော့တိုင်တိုင်ပြည်ပြည်ညှိနေနေလုံးတဲ့ချိန်ဖြစ်ပါတယ်မိမိတဦးရဲ့တယောက်ရဲ့ကိုယ်ပိုင်ဆုံးဖြတ်ချက်နဲ့တစွတ်ထိုးလောက်တာတွေလို့လုံးဝလုံးဝရှောင်ကျင်တဲ့ချိန်ဖြစ်ပါတယ်ဗျာဥစ္စာပစ္စည်းပိုင်းမူကြီးပိုင်းနဲ့ပတ်သက်တဲ့ကိစ္စတွေရွှေဝင်ချင်းရွှေထွက်ချင်းဆိုတဲ့ပင်ကနဲမျိုးရောက်လို့နေပါတယ်ဗျာမိမိမိတ်ဆွေပေါင်းတဲ့နေရာတာထတရဏပါတဲ့သူတွေကိုယ်ကောင်းချူပြီးတယ်၎င်းလုံးနဲ့တူကူတွေပေါင်းဆက်ပြီးတော့လုပ်တဲ့လုပ်တဲ့မှတ်သမားလို့ဆက်ဆက်ရအဆင်ပြေပါလိမ့်မယ်အောင်မြင်ပါလိမ့်မယ်ဗျာအိန္ဒိယတန်ခင်းလုံနေရာတန်ခင်းနေနဲ့ပတ်သက်ပြီးပြုပြင်ချင်းပြင်ဆင်ချင်းမောမှန်ချင်းပြက်နေတဲ့စိတ်ပိုင်းတွေပြင်ဆင်မောမှန်ချင်းတွေပြီးလို့ဆောင်ရမယ်ချိန်ကာလဖြစ်ပါတယ်သားသမီးနဲ့ပတ်သက်တဲ့ကိစ္စစိုးစင်းများပူပန်ကြရရှိဘူးအောက်လက်ငယ်သားနဲ့ပတ်သက်တဲ့ကိစ္စပူပန်ကြရရှိပါဘူးဗျာအောက်ရေးထားပါရန်နဲ့နောက်ရှက်နဲ့ပတ်သက်ပြီးတော့ရန်ရှိလာလို့ရှင်ရှိတယ်ကိုယ်မနာလို့လို့တိုက်ခိုက်နောက်ရှက်တဲ့သူကျူစားစီရင်တဲ့သူရှိနေတာမျိုးတတိမပေးတင်ပါဘူးဗျာခြေနဲ့ပတ်သက်တဲ့ကိစ္စအိမ်တော်ကြီးနဲ့ပတ်သက်တဲ့ကိစ္စဒီဒီမှာတော့အဟောင်းနေရနေပြီးတော့ကိုယ့်စီပြန်ရောက်လာတာကြောင်ရတဲ့ချင်းဖြစ်ပါတယ်။အောက်နေနဲ့ပြန်လဲဆုံးပြရမယ်၊ပြန်နေပေါင်းပြရမယ်။ပြက်နေတဲ့ချစ်သူကြီးသားတွေ၊ကွဲပွားနေတဲ့အိမ်တော်ဘက်တွေပြန်ပေါင်းထုတ်ရတဲ့လေ၊ကိန်းကနဲမျိုးရောက်လို့နေတာကိုတွေ့ရပါတယ်ဗျာ။ခေတ်စကားနဲ့ပြော EH ပြန်လာမှာပေါ့ဗျာ။ကျမ်းမာရေးနဲ့ပတ်သက်တဲ့ကိစ္စလေးကမူးခြင်း၊မောခြင်း၊နှလုံးအားနဲ့ခြင်းဆိုတဲ့ယောဂမျိုးတွေဖြစ်တတ်ပါတယ်။မျက်စိစမ်းသပ်ကတော့မျက်မှတ်တက်ကတော့ကြုံရတဲ့အချိန်လည်းဖြစ်ပါလေဗျာ ဘုရားဘာသာကိုးကွယ်တယ်ဆိုလို့ရှိရင်ဘုံတော်ကိုးပါပရိကိုးပါစိတ်ကဖြစ်ပါလေဗျာ ကိုယ့်ရဲ့ကံတရားအကောင်းဘက်ကိုဦးတည်ပြီးတော့သွားနေတာ60ရာခိုင်နှုန်းရှိပါလေ ထီထိုးကန်ဆန်းခြင်းနဲ့တူပြီးတော့ပါတော့အပူကနန်းလေးတွေပါတဲ့ထီကိုရွေးချယ်ထိုးခြင်းအပြင်ထီစုကြီးနဲ့တိုးစေနိုင်မှာဖြစ်ပါလေတောက်ကြသားသမီးတွေအတွက်တပတ်စာလက်ကြီးကလာကိုညွန်ကြားပြဆိုလို့ဆိုရတာအပြာရောင်များပါတဲ့ဝတ်စားတွေဝတ်စင်ခြင်းအဖြစ်ကိုယ့်ဘက်ကနေကံတာစီရမကံခွင်လန်းကောင်းရမကိုပြောတဲ့စကားတွေအောင်တပတ်လူကိုယ့်ဘက်ပါလာမှာဖြစ်ပါတယ်ဗျတောက်ကြသားသမီးတွေအတွက်တပတ်စာကံမြင့်ကံစင်လက်လာပါဖို့ပေါ်တဘုတ်တက်စီတော့ယာတုတက်စီတော့စာဝဲအောင်စီတော့မျက်နှာခွင်လန်းစီတော့ရရစီမောင်ညွန်ကြားပြဆိုလို့ဆိုရတာဈီးဖြော်ပြီးသုံးခွက်ကတ်လူမှုဆိုလူလန်းပြီးတော့ကိုပြည့်ချင်တဲ့အခုတခါဆက်လက်နားဆင်ရမှာကတော့စနေသားသမီးများအတွက်ဟောဆန်းကြီးပဲဖြစ်ပါတယ်ခင်ဗျာစနေသားသမီးတွေအတွက်တပတ်စာတဲတော့ပန်ခြင်းပါဘူးကျွန်ုပ်ထိုင်အောင်နေဖတ်ကြားပြီးတော့မှဖြစ်ပါတယ်ဗျာစနေသားသမီးကဒီချိန်ဒီကာလမှာတော့လူမျိုးခြားမဆက်ခြင်းနိုင်ငံခြားနဲ့ပတ်သက်တဲ့ကိစ္စလူမျိုးခြားနဲ့ပတ်သက်တဲ့ကိစ္စအကူအညီကောင်းဆောင်မကောင်းတွေရမယ်နိုင်ငံခြားသွားဖို့ရည်ရွယ်ထားတဲ့သူတွေရဲတင်သွားပါအဆင်ပြေမယ်အောင်မြင်မဲ့အချိန်ဖြစ်ပါလေ CTD လုပ်ခြင်း Passport လုပ်ခြင်းတွေကောင်းတဲ့အချိန်ဖြစ်ပါလေနိုင်ငံခြားမှာတင်မောတက်မဲ့သူတွေလည်းစတင်တဲ့အချိန်ဖြစ်ပါလေဗျာ
ဥစ္စာပစ္စည်းပိုင်းငွေကြေးပိုင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့အိမ်ဝင်ခြင်းအစားအသောက်ဝင်ခြင်းဆိုင်ငန်းအသစ်ဝင်ခြင်းတွေကြုံရတဲ့အခြေဖြစ်ပါတယ်ဗျာမိမိမိတ်ဆွေပေါင်းတဲ့နေရာကခကကငါပါတဲ့သူကိုကိုယ်ကောင်းကျိုးပေးဒါကလုံးနဲ့တူတူပူတွဲပေါင်းဆက်ပြီးလုပ်တယ်လို့မှတ်သမျှအားလုံးဆက်ဆက်ရအစဉ်ပြေပါလိမ့်မယ်အောင်မြင်ပါလိမ့်မယ်ဗျာအိန္ဒိယတိုင်းငယ်လုံနေရာတိုင်းငယ်မှာတော့တစုံတစ်ယောက်ကနေလို့မကောင်းသောတက်ပညာမျိုးနဲ့ပြူစားစင်တက်ခိုက်နှောက်ရတာမျိုးကြုံရတဲ့ချိန်ဖြစ်ပါတယ်အိမ်နဲ့ပတ်သက်ပြီးစိတ်တိုင်းမကြမှုတွေရှိနေပါတယ်ပြက်နေတဲ့စိတ်ပိုင်းတွေပြင်ရမှာရှိနေပါတယ်ဗျာကားဝယ်ဖို့ရည်ရွယ်ထားတဲ့သူတွေကတော့61ရဲ့ကျော်မှာဝယ်ပါဗျာသားသမီးနဲ့ပတ်သက်တဲ့ကိစ္စအောက်လက်ငတားနဲ့ပတ်သက်တဲ့ကိစ္စစိုးစင်းမြတ်ပူပန်ပြရှိပါဦးဗျာ channel နောက်ဆက်နဲ့ပတ်သက်ပြီးရန်ရှိလာလို့ပြင်တယ်ကြီးကြီးမားမားမဟုတ်တော့လည်းကိုယ်ကိုစောင့်ကြည့်နေရတယ်ရှိနေပါတယ်ဗျာအချီးနဲ့ပတ်သက်တဲ့ကိစ္စအိမ်ောင်ကြီးနဲ့ပတ်သက်တဲ့ကိစ္စဒီမှာအာမနာတန်ဟောအောင်မယ်ဆိုရင်တော့ဖေးနဲ့နှစ်ဖက်နေနဲ့ဂိမ်းနဲ့မျိုးရောက်လို့နေပါတယ်ဗျာကျမကြီးနဲ့ပတ်သက်တဲ့ကိစ္စတွေမှာအာယုကျောနဲ့ပတ်သက်တဲ့ယောဂကြီးပွားမှုတွေယောဂတွေဖြစ်တယ်ခံစားရတတ်ပါလေဗျာဘုရားဘာသာကိုးကွယ်တဲ့သူတွေအတွက်လက်ချက်မျိုးတစ်မျိုးညွန်ကြားပြဆိုရမယ်ဆိုရင်တော့ဘဂဝါဘဂဝါဘဂဝါဆိုပြီးတော့တရားရှိတော်မူတဲ့တနည်းကိုပတိ၅ပတ်စိတ်ကမှာပဲဖြစ်ပါလေဗျာမိမိရဲ့ကံတရားအကောင်းဘက်ကိုဥတည်ပြီးတော့တွားနေတာ65ရာခိုင်နှုန်းရှိပါတယ်။ထီထိုးကန်ဆန်းကျင်တဲ့သူတွေအတွက်ကတော့3113အတွဲလိုက်စားတဲ့ထီထိုးခြင်းအပြင်ထီစုကြည့်နဲ့တိုးစေနိုင်မှာပဲဖြစ်ပါလေဗျ။စတိသားသမီးတွေတပတ်စာလက်ပြီးကာလာကိုညွန်ကြပြဆိုရမယ်ဆိုရင်တော့ပလန့်အကွာအချူတွေနဲ့တွေတွဲဆက်ထားတဲ့ကာလာတွေဝတ်ဆင်ခြင်းအပြင်ကိုယ့်ဘက်ကနေကန်တာစီရမယ်၊ကန်ခွန်လန်းကောင်းရမယ်၊ကိုပြောတဲ့စကားတွေရောတပတ်လူကိုယ့်ဘက်ပါလာမှာပဲဖြစ်ပါလေ။စနေတားသမီးတို့တပတ်စာကံမြင့်ကံစင်လက်လာပါဖွင့်ဘုံလူဟုတက်စီတော့ရာဒီဟုတက်စီတော့စောင်းမွဲအောင်စီတော့မျက်နှာပေါ်လန်းစီတော့ရတရားအစီမံတစ်ခုကိုညွန်ကြပြဆိုရမယ်ဆိုရင်ကျွေးပြပါများတစ်ချက်တည်းကိုထညာခဲခုနှစ်ခဲထည့်ပြီးမျက်စွာပြရှင်ကတ်လူလူဆိုတူတန်းပြီးတော့ကိုဖြစ်ခြင်းနဲ့ဆန္ဒတွေကိုဒီနဲ့ယုံကြည်နဲ့အသေးစိတ်ငါတို့တော့ဝါသာဘုံဘုံနဲ့ဝိညာဉ်တော်ဒီကြီးကုန်တော့ပါမြားတော်လုံးစုံဘုံလုံးစတိပြကြမြားဝင်ရောက်အများကြီးဆိုပြီးလို့ဒီဥဒလာဘုံရောက်ဘုံမြားကြလေဖြစ်နေတော့ဝဒုံးရီမိဘတို့ကြာလူရသည်မူဒီစီတော့အားလုံးကြရမယ့်အမြအမြအမြယူတော်မူကြဘာကုန်တော်သာဒူသာဒူသာဒူအားလုံးကြရမယ့်အမြအမြအမြယူတော်မူကြဘာကုန်တော်သာဒူသာဒူသာဒူအားလုံးကြရမယ့်အမြအမြအမြယူတော်မူကြဘာကုန်တော်သာဒူသာဒူသာဒူအမြာကြရပြီအောင်လို့ဆက်နေပါကျမကြရရှင်းသာကြရဖြစ်ကြပါသည်ရောအမြဲကတ်သိင်းပြီးကတ်သိင်းကင်းရပါသည်ရောစိတ်သွားတိုင်းကိုပါလိုရာဆန္ဒပြဝနိုင်ကြပါစေတော Yeah.